ကုတင်တရတဲ့အဓိကရွေချက်ကတော့အမြဲတမ်းသစ်လွင်တောက်ပြောင်နေဖို့ပေါ့အခု Sammy Graphic Black Go Edition မှာအဲ့ဒီအချက်တွေတည်းထူးခြားတဲ့အားသာချက်တွေပါတယ်အားလုံးပဲမင်္ဂလာပါခင်ဗျ A1 Car Code Destination ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်အခု2024ရဲ့အကောင်းဆုံး Sammy Graphic Black Go Edition ကို Brand New ဖုန်ကြည့် EQM5EV ပေါ်ကိုတင်လိုက်မယ်ဆိုရင်ဘယ်လိုရလက်တွေထွက်လာမလဲဆိုတာကိုခန့်စားလိုက်ရအောင် Sammy Graphic Black Go Edition နဲ့ Hongji EQM5 EV Graphic ကုတ်တင်အမျိုးအစားဖြစ်တဲ့အတွက်ကြောင့်ယာတီမရွေးအသုံးပြုနိုင်တယ် Gloss Level အမြင့်မားဆုံးဖြစ်ပြီးတာမန်အပေါင်းစဲလေးတွေကိုပျောက်ကင်းစေနိုင်တဲ့ Set Feeling Effect ပါတဲ့ကုတ်တင်အမျိုးအစားပဲဖြစ်ပါတယ် Graphic Black Go Edition နဲ့ Hongji EQM5 EV ရဲ့ရလကိုခန်းစားကြည့်လိုက်ပါ